เนาะชั่วเปียงลูกตะมาฤเนี่ยปัดเสร็จပြီးတော့ဒီအမျိုးသမီးတွေရဲ့အခန်းကဏ္ဍကိုလည်းအမတစ်ချက်လောက်ပြောပြပါဦးမှာชั่วเปียงลูกตะมาမျိုးသမီးတွေရဲ့အခန်းကဏ္ဍအပြပြောရမယ်ဆိုလို့ရှင်เนาะအရင်အချိန်ဒီတုန်းကဆိုလို့ရှင်ကျမတို့ชั่วเปียงลูกตะมาဆိုတာအမျိုးသမီးရောအမျိုးသားရောပြတ်ဆိုလို့ရှင်အင်မတန်မှဟိုဘလုတ်ဘလုတ်မဲ့အခန်းကဏ္ဍအပြတိတိလေးပဲတကယ်တကယ်ကြတော့ဟိုအိမ်တိုင်းအိမ်တိုင်းကနေပြီးတော့ဗောနော်ဒီชั่วเปียงသွားလာနေတဲ့သူတွေကအမြင်နဲ့ရှိနေတာကိုကျမတို့တွေ့ရတယ်ဒါပေမဲ့ပြောကြသလားတယောက်နဲ့တယောက်ပြောကြသလားဒါမှမဟုတ်ชั่วเปียงลูกตะมาအကြောင်းပြောကြလားဆိုသိပ်ပြောလိမ့်မရှိကြဘူးဗောနော်အဲ့တော့2000နဲ့ဒါကျမတို့ဟိုကြည့်ရမယ်ဆို14နောက်ပိုင်းမှာတော်တော်လေးပေါ့ကြည်ကြည်ပြန့်ပြန့်လေးရွှေပြောင်းလုပ်သားအကြောင်းပြောလာတယ်အခုနောက်ပိုင်းကျတော့မှရွှေပြောင်းလုပ်သမားတွေရဲ့မှာအမျိုးသမီးတွေအခန်းကဏ္ဍပို့ပြီးတော့ကြည်ကြည်ပြန့်ပြန့်ပြောလာတယ်ကျမတို့တွေ့ရတွေ့ရတဲ့ခါကျတော့ကျမတို့အနေနဲ့ကတော့ဒါရွှေပြောင်းလုပ်သမားအမျိုးသမီးဆိုတာအရင်ခေတ်ကဆိုလို့ရှိရင်တော့ရွှေပြောင်းသွားလာပြီးအလုပ်လုပ်တယ်ဆိုတာအမျိုးသားတွေများတယ်ပေါ့နော်ဒါမှမဟုတ်ဒီဘက်ခေတ်ကိုရောက်လာတဲ့ခါမှာကျမတို့ဒီနိုင်ငံသားကိုပေါ့နော်ရွှေပြောင်းသွားရောက်အလုပ်လုပ်ကန်တဲ့ခါမှာအမျိုးသားနဲ့အမျိုးသမီးကလူကြီးအဖြစ်ဆိုတန်းလူနီးပါဖြစ်လာတယ်ပေါ့နော် level မျှလာမျှလာတဲ့ခါကျတော့တကယ်ကျတော့ကျမတို့အကာအကွယ်ပေးမှုပိုင်းနေကြတော့ရွှေပြောင်းလုပ်သမားအမျိုးသမီးတွေအတွက်ကအခန့်ခန္ဓာကကျမတို့နည်းနေသေးတာကိုတွေ့ရဥမာဆိုပါဆိုကျမတို့ဒီရွှေပြောင်းသွားလာတယ်အလုပ်သွားလုပ်ကြတယ်ဆိုလို့ရှိရင်ကျမတို့အမျိုးသမီးတွေဘလို့နေရာတွေမှာသွားရောက်အလုပ်လုပ်ကန်နေရှိတယ်ပေါ့အဲ့နေရာမှာပြန်တွေ့တဲ့အခါမှာကျမတို့ဆက်အလုပ်လုပ်နေမှာသွားရောက်ပြီးတော့အလုပ်လုပ်ကန်တဲ့သူတွေရှိသလိုအိမ်အကူဖြစ်နေသွားရောက်အလုပ်လုပ်ကန်တဲ့ရွှေပြောင်းလုပ်သမားအမျိုးသမီးတွေလည်းရှိတယ်အိမ်အကူနဲ့သွားရောက်လုပ်ကန်တဲ့ရွှေပြောင်းလုပ်သမားတွေအတွက်ဆိုယနေ့အချိန်ထိပေါ့နော်အစိုးရကဒါသူဘန်ထားတယ်ပေါ့2014လောက်တည်းကနေပြီးတော့ရွှေပြောင်းလုပ်သမားကိုအိမ်ကူဖြစ်စေလို့ချင်းကိုဟိုရက်တက်ထားတာလေကျမတို့ရှိရဲအဲ့ဒီပိုင်းနဲ့နောက်ပိုင်းမှာကျမတို့ကဘာတွေကိုကျမတို့ဒီရက်တက်လိုက်ချင်းအပြင်ပေါ့နော်ရွှေပြောင်းလုပ်သမားတွေကတော့မသွားဘူးလားပေါ့ဒါပေမဲ့တကယ်ကြတော့စင်ကာပူတို့တခြားနိုင်ငံတို့ကိုအိမ်ကူဖြစ်ရွှေပြောင်းသွားလာနေတဲ့အာမြို့သမီးတွေအများကြီးပဲဒါပေမဲ့အကာအကွယ်ကအခုတည်းရှိထီကိုမဲ့နေနေတာလေတွေ့ရတယ်ပေါ့နော်အဲ့လိုမျိုးကြတော့ကျမတို့အနေနဲ့ကတော့ပြောချင်တာကတော့ဒီရွှေပြောင်းသွားလာမှုမှာခုနကကျမတို့အာလူလူရေးဒုမူရင်းနဲ့အာလူကပြန်ရှိရမှာလို့